မင်္ဂလာပါဒေါက်တာဖြိုးတီဟာယင်ပျော်ရွှင်ပါစေဆောင်ထဲကအတူရှိနေကြတော့မှာဆိုတဲ့ဆောင်းပါးကိုဖတ်ပြချင်ပါတယ်အတူရှိနေကြတော့မှာ The sky is pink ဆိုတဲ့ Bollywood စကားလေးကြည့်ဖြစ်ပါတယ်ငွေရာပါယောဂါတစ်ခုပါလာလို့ငယ်ငယ်လေးနဲ့အသက်ဆုံးရှုံးခဲ့ရတဲ့မိန်းကလေးတစ်ယောက်ရဲ့ဖြစ်ရမှန်ဇလန်ပေါ်အခြေခံရိုက်ထားတဲ့ရုပ်ရှင်ပါဒီကောင်မလေးမွေးပြီးကလေးကခဏခဏဖျားတယ်အဲ့ဒါနဲ့ဆေးကန်းပြကြည့်တော့ငွေရပါခုခံအားကျတဲ့ယောဂါဖြစ်နေတယ်။သူကမိသားစုမှာ၃ယောက်မြောက်ကလေးပထမဆုံးကလေးတော့ကလည်းဒီယောဂါနဲ့ပဲသိသွားတာ။အတိနောက်ကျလို့ဘာမှမလုပ်နိုင်ခဲ့ဘူး။သူ့ကိုကျစောစောစီးစီးတည်တယ်။မရှိရှိတဲ့ပတ်စံတွေစုပြီးအင်္ဂလန်ထိသွားပြတယ်။ဒါပေမဲ့ခုသားဖို့ကကုန်ကျစရိတ်တအားများနေတယ်။အဲ့ဒါနဲ့သူ့အဖေကရေဒီယိုကတဆင်အလူခံရတယ်အားလုံးဝယ်လူကြတဲ့ငွေနဲ့ဒီကလေးမကအသက်ဆက်လာတာနောက်ကြတော့ဒီလိုကုသမှုတွေရဲ့ဘေးအတွက်ဆိုးကျိုးအနေနဲ့ကုသလို့မရတဲ့အဆုတ်ယောဂါဖြစ်ပြီးအဲ့ဒါနဲ့ပဲတည်သွားခဲ့တယ်ဒီကလေးကိုကြည်ရင်တွေးမိပါတယ်အရင်ကသမီးကလေးကိုခွေးတွေနဲ့မထိတွေ့ခိုင်းဘူးခုခံအားကျတဲ့သူမျိုးတရိတ်ဆန်ကနေကူးမဆိုးလို့နောက်သေးတော့မယ်ဆိုတာတည်လာတော့အမေဖြစ်သူကိုယ်တိုင်ကခွေးချစ်တတ်တဲ့သူသမီးအတွက်ခွေးကလေးလက်ဆောင်ပေးတယ်။အပျော်ခီးတွေထွက်တယ်။အဆုတ်ယောဂါရှိတာကိုရေတောင်ငုတ်ခိုင်းလိုက်သေးတယ်။ခုချိန်မှာသူသမီးပျော်ဖို့ကသာအဓိကတယ်။အပျော်အပားကိုအသက်နဲ့လဲပြီးလုပ်ရမယ်မဟုတ်ပါဘူး။ပြောချင်တာကအခုချိန်မှာကျွန်တော်တို့အတွက်အရေးကြီးတယ်လို့ထင်နေတဲ့ကိစ္စတွေ၊ပြဿနာတွေ၊အငင်းပွားမှုတွေဟာတင်မယ်ဆိုတာတည်သွားတဲ့အခါကျဘာမှမဟုတ်တော့ဘူးဆိုတာပဲ Facebook မှာ wise ခံနေရလို့စိတ်နေနေလားခင်ဗျားမှာတေလောက်တဲ့ယောဂါရှိနေပြီလို့ပြောခံလိုက်ရတဲ့အချိန်မှာတော့အဲ့ဒီအစဲအစိုးတွေဟာဘာမှမဟုတ်တော့တာကိုတည်သွားပါလိမ့်မယ်အဲ့ဒီလိုပဲကိုယ်ပတ်ဝန်းကျင်ကလူတွေနဲ့ပတ်သက်ရင်လည်းအဲ့လိုတွေးကြည့်ကြည့်ပါသူသာမနဲ့ပြန်တည်သွားမယ်ဆိုရင်သူနဲ့ငါသာမကြခင်အပိအပိုင်ခွဲခွာရတော့မယ်ဆိုရင်သိကြပါတယ်အခုသူ့အပေါ်မှာဖြစ်နေတဲ့အမုန်းတရားတွေနားလည်မပြီးနိုင်တာတွေအမြင်မကြည်တာတွေတော်တော်များများညော့သွားပါလိမ့်မယ်သူ့ကိုဒေါသတွေထွက်နေတယ်မုန်းတီးနေတယ်တေသွားပြီဆိုမှဩဒီလူဟာငါ့အပေါ်ကောင်းနေတဲ့သူပါလားလို့ပြန်တွေးမိကြတယ်ခွင့်လွတ်ပေးကြတယ်စောစောကလေးကအမုန်းတရားတွေကိုလျှော့ခဲ့ကြပါလားခွင့်လွှတ်ပေးခဲ့ကြပါလား။တားဖြစ်သူကအမျိုးသားချင်းချစ်ကြိုက်သူဖြစ်နေတော့အတင်းအကျပ်ဖိအားပေးတယ်။အိမ်ဘောကစင်ခိုင်တယ်။အဲ့လိုနဲ့တားကကိုကိုကိုတက်သေးသွားတော့မှဒီလိုမှန်းသည့်အမေတို့လက်ခံခဲ့ပါတယ်လို့ငိုကြွေးကြတယ်။အစောကတည်းကညှိနှိုင်းခဲ့ကြပါလား။အစောကတည်းကလက်ခံခဲ့ကြပါလား။ကိုနဲ့အယူအဆမတူလို့ဝိုင်းဆဲခဲ့ကြတယ်။ပုံကိုယ်ရေးတိုက်ခိုက်ခဲ့ကြတယ်။အဲ့ဒီလူသေးသွားပြီဆိုမှသူဟာဘယ်လိုလူစားပါဆိုပြီးပြောနေတော့ရောအဲ့ဒီလူကကြားနိုင်အောင်မှာမို့လို့လားအစောကတည်းကလေးစားမှုထားခဲ့ကြပါလားချီတူးပေးခဲ့ကြပါလားကိုတက်တည်ရတဲ့အကြောင်းရင်းတွေထဲမှာကြံခဲ့တဲ့သူတွေကိုနောင်တရနာကျင်စေခြင်းလို့ဆိုတဲ့အချက်တစ်ချက်လေးပါဝင်ပါတယ်သူ့ကိုဂရုမစိုက်လို့သူ့ကိုပစ်ထားလို့အမေတို့နောင်တရစေရမယ်ဆိုတဲ့စိတ်နဲ့တက်တည်သွားတာလောကကြီးကိုအရှုံးပေးသွားတာမဟုတ်ဘူးဒါကြောင့်မာမာနာကလေးတွေရှော့ပြီးယတနာတွေကိုဖြည့်ရှင်းကြမယ်၊ဂရုစိုက်ပေးကြ၊အလေးထားပေးကြမယ်ဆိုရင်ကိုယ့်ဘဝဝန်းကျင်ကလူတွေကိုယ့်ကိုယ်ကိုသက်သေမယ့်အရေးကိုအတိုင်းအတာတစ်ခုထိကာကွယ်ပေးရလဲရောက်ပါလိမ့်မယ်။တကယ်တော့စုံစည်းခြင်းကကောင်းဆိုခွဲခွာခြင်းဆိုတာကပန်းနဲ့တူပါတယ်။တစ်ခုပဲကွက်ပြီးလိုချင်တဲ့လုပ်လို့မရသလိုရှောင်လွှဲလို့လည်းမရပါဘူး။ဒီတော့အတူရှိနေတော့မှတယောက်ကိုတယောက်ဘလို့အကောင်းဆုံးဆက်ဆံမလဲဆိုတာကစဉ်းစားကြစေချင်တယ်။မကြခင်တေတော့မှာဆိုတာကိုသိနေပြီးပြင်ဆင်ခွင့်ရခဲ့တဲ့သူတွေတောင်တကယ်ဆုံးရှုံးရတဲ့အခါကျဖြေမစင်နိုင်ပါဘူး။ဒီတော့ခွဲခွာရတဲ့အခါတီတီငိမ့်ငိမ့်နေနိုင်ဖို့ဆိုတာတောတလောက်တော့မလွယ်ဘူး။ဒါပေမဲ့အတူရှိနေတော့အကောင်းဆုံးဆက်ဆံခဲ့မယ်ဆိုအနည်းဆုံးနောင်တတော့မရတော့ဘူးပေါ့။ကျွန်တော်တို့ဟာဘယ်အချိန်သိမယ်မသိဘူး။ဘယ်နေရာမှာသိမယ်မသိဘူး။ဘာယောဂါနဲ့သိမယ်မသိပါဘူး
ဘယ်အသက်အရွယ်မှသိမဲမသိပါဘူးသိပြီးဘာဖြစ်မဲလဲမသိဘူးဒီလိုမသိချင်း၅ပါးနဲ့ရှင်သန်နေရတာဖြစ်တယ်။ဒါကြောင့်ရှင်သန်ရတဲ့တရက်စီတိုင်းကိုအကောင်းဆုံးနေထိုင်သွားကြဖို့လိုပါတယ်။ဒီတော့ကိုကျန်းမာရေးကိုကိုကယူဆိုင်ပါ။မသားတစ်ခေါက်ကျောင်းဆယ်ကမဟုတ်ဘူး။ဆွေမျိုးနှီးချင်းတဲ့ကနေထိုင်မကောင်းဖြစ်သူရှိရင်ဆေးရုံကိုအဖို့လိုက်သွားပေးလိုက်ပါ။ဒါဆိုကျန်းမာခြင်းရဲ့အရေးကြီးမှုကိုသဘောပေါက်သွားလိမ့်မယ်။ကိုအခုကျန်းမာနေသလား။ဒါဆိုအတော်ကံကောင်းတဲ့သူလို့ကိုကိုကိုမှတ်ယူလိုက်ပါဘဝမှာအစင်မပြေမှုတွေအများကြီးရှိနေရင်တော့ကျန်းမာနေတဲ့ဆိုရင်ကိုပဲအတော်ဟုတ်နေသေးတယ်လို့တွေးလိုက်ပါအရက်တော့လို့အစာအတော့မမှန်လို့စတယ်ကိုအမားကြောင့်ယောဂါဖြစ်ရတာမျိုးမဟုတ်ပဲမွေးရာပါယောဂါမျိုးရိုးဘီဇနဲ့ပတ်သက်တဲ့ယောဂါတွေခံစားနေရတဲ့လူငယ်လူရွယ်တွေအများကြီးပဲရှိနေလို့ပါနောက်ပြီးကိုမိပါကိုချစ်သူကိုအိမ်နောင်ဖက်ကိုသားသမီးကိုမိတ်ဆွေကိုအလုပ်ဘောကိုင်းဖက်စတဲ့သူတွေကိုအချိန်ပေးပါချစ်ချင်းမြတ်တာပြတာပါကောင်းကွက်တွေကိုညံ့များချီကျူးပေးပါအတိအမှန်ပြုပေးပါမမာနတွေမထားပဲကိုဘက်ကအရင်လျှော့လို့ရတာလျှော့ပေးလိုက်ပါခွင့်လို့ပေးလိုက်ပါဘာလို့လဲဆိုတော့ဘယ်အချိန်ထိအတူရှိနေမယ်ဆိုတာဘယ်သူမှအတိအကျမသိနိုင်လို့ပါပဲအခုဖတ်ပြခဲ့တာကတော့ဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်ပါစေစာအုပ်ထဲကအတူရှိနေတော့မှဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။